ဒီနေ့ကျွန်တော်တို့အမှုတော်ဆောင်တွင်နဲ့အသင်းသူတင်းသားအားလုံးဟာခရစ်တော်ကိုမျှော်လင့်သောတတ်မှတ်နေ့အသင်းတော်နှင့်တရားပြည့်အခမ်းအနားကိုစောင့်မျှော်ခြင်းအမှုတော်မြတ်ကြီးတာ၍တိုးတက်ပြီးဝိညာဉ်ပေါင်းမြောက်များစွာကို
ဖျားသခင်ထံပို့ဆောင်နိုင်အောင်အစွမ်းကုန်ကြိုးစားဆောင်ရွက်ကြပါစို့